ခင်ဗျားဟာအလုတ်တွေအများကြီးလုပ်နေရတဲ့နဲ့ဘာလို့လက်ထဲမှာပိုက်ဆံမမြဲတာလဲဆိုတာတတိထားမိရဲ့လားတကယ်တော့ချမ်းသာကြွယ်ဝမှုဆိုတာခင်ဗျားဘလို့တော်လဲဆိုတာထက်ခင်ဗျားရဲ့စိတ်နေစိတ်ထားကဘလို့ရှိလဲဆိုတဲ့အပေါ်မှာ80ရာခိုင်နှုန်းမူတည်နေပါတယ်နော်ဒီနေ့မှာတော့လူအများစုကိုဆင်းရဲတွင်းနှက်စေတဲ့စိတ်ပညာအမှား၃ခုနဲ့ဒါကိုဘလို့ကြော်ဖြတ်ရမလဲဆိုတာကိုပြောပြပေးတော့ပါမယ်နံပါတ်1တခြားလူကိုပြချင်တဲ့စိတ်လူတော်တော်များများကသူတို့မှာပိုက်ဆံရှိတယ်ဆိုတာကိုသူတစ်ပါးကိုသိစေချင်လို့ပိုက်ဆံတွေကိုသုံးပြတတ်ကြပါတယ်ဥပမာအကျွေးနဲ့ကားအကောင်စားဝယ်စီးတာတို့ဈေးကြီးတဲ့ဖုန်းတွေကင်တာမျိုးပေါ့ခင်ဗျားမှတ်ထားရမယ်တကယ်ချမ်းသာခြင်းအမှန်တရား wealth ဆိုတာကခင်ဗျားမထုံးပဲသိမ်းထားတဲ့ယဉ်နီးထားတဲ့ပိုက်ဆံတွေကိုခေါ်တာပဲဖြစ်ပါတယ်နံပါတ်2ပေါင်းဆက်တိုးကွာခြင်းရဲ့စွမ်းအားယဉ်နီးမြုပ်နှံမှုမှာအရေးကြီးဆုံးကပမာဏမဟုတ်ပါဘူးအဓိကအချိန်မှာလူတွေကတညာတဲ့နဲ့ချမ်းသာခြင်းကြလို့အလောတကြီးဆုံးဖြတ်ချက်တွေချတတ်ကြတယ်ဒါပေမဲ့ကမ္ဘာချမ်းသာဆုံးပုဂ္ဂိုလ်တွေဟာသူတို့ရဲ့စီးစိမ်90ရာခိုင်နှုန်းကိုအသက်90ကျော်မှရရှိခဲ့တာပါစိတ်ရှည်ခြင်းကငွေကြေးလောကရဲ့အကြီးမားဆုံးလက်နက်ပဲဖြစ်ပါတယ်နံပါတ်3လူချင်းတက်မှတ်မှုအတိုင်းအစာမရှိခြင်းစင်ရဲသွေးနှက်ရတဲ့အနေနဲ့အရှိဆုံးအရာကတော့လုံလောက်ပြီဆိုတဲ့အမှတ်ကိုမတတ်မှတ်နိုင်တာပါပိုက်ဆံပိုရလာလေပိုတုံးခြင်းလေဖြစ်လာတာကို lifestyle inflation လို့ခေါ်ပါတယ်ခင်ဗျားရဲ့လိုအင်စန္ဒကခင်ဗျားရဲ့ဝင်ငွေထက်အမြဲမြန်နေမယ်ဆိုရင်ခင်ဗျားဟာဘယ်တော့မှချမ်းသာလာမှာမဟုတ်ပါဘူးနောက်ဆုံးအနေနဲ့အနှစ်ချုပ်ရရင်ချမ်းသာခြင်းကလွဲပါတယ်ဒါပေမဲ့ချမ်းသာအောင်နေထိုင်ဖို့ကတော့စိတ်သက်ခိုင်မာမှုလိုပါတယ်ပိုက်ဆံကိုပစ္စည်းဝယ်ဖို့ပဲမတုံးပါနဲ့ခင်ဗျားရဲ့လွတ်လပ်ခွင့်ကိုဝယ်ဖို့တက်တုံးပါခင်ဗျားကိုအခုချိန်မှာဘာအတွက်ပတ်စံကိုအထီးကတုံးနေမိပြီလဲကိုပြန်စမ်းစစ်ကြည့်ဖို့အကြံပေးချင်ပါတယ်ဒီဗီဒီယိုကခင်ဗျားအတွက်အကျိုးရှိစေတယ်ဆိုရင် share ပေးခဲ့ဖို့တောင်းဆိုချင်ပါတယ်အားလုံးပဲကြွယ်ဝချမ်းသာကြပါစေဒီလိုကြောင်းတွေအမြဲတင်ဆက်ပေးမှဖြစ်လို့ကျွန်တော်တို့ channel လေးကို subscribe လေးနှိပ်ခဲ့ပါအောင်နော်ကျေးဇူးတင်ပါတယ်